အားလုံးပဲမင်္ဂလာပါ SIC Channel အနေနဲ့ပြန်လည်ချူဆိုလိုက်ပါတယ်ဒီခေါက်မှာလည်းဘာသာပြောင်းခြင်းနဲ့ပတ်သက်ပြီးတော့မှဆက်နေဆွေးနွေးသွားမှာဖြစ်ပါတယ်လိုရင်းတိုရှင်းနဲ့ပြပြတတပြောရမယ်ဆိုရင်ဘာသာပြောင်းခြင်းဟာပြန်ရေးခြင်း revive ဖြစ်ပါတယ်အဲ့တော့ဘာသာပြောင်းခြင်းကိုစကားပြောင်းခြင်းသဘောမျိုးထားပြီးတော့မှဆောင်ရွက်နေမယ်ဆိုရင်ကျွန်တော်တို့ကအမှားတွေနဲ့ကြုံတွေ့ရမှာဖြစ်ပါတယ်ဘာသာပြောင်းဆိုတဲ့နေရာမှာချုပ်အားဖြင့်နီလန်း၃နီးရှိတယ်လို့ပညာရှင်တွေကဖွင့်ဆိုထားပါတယ်နံပါတ်1နီလန်းတော့တိတိကျကျပြန်ချင်းဒါမှမဟုတ်လုံးစိပတ်စိပြန်ချင်းဒါမှမဟုတ်လုံးကောက်ပြန်ချင်း metaphrasing ဖြစ်ပါတယ်ဒုတိယချက်ကတော့တင်းတင်းလျှောက်ပတ်အောင်ပြန်ဆိုခြင်းဒါမှမဟုတ်အာဘော်ကိုလိုက်ပြီးတော့မှစကလုံးအသုံးလုံးတွေကိုထတ်ချိုက်မကွာပြန်ဆိုရင်းနဲ့လူရင်းအနဲ့အတိတ်ပဲထင်ဟပ်ခြင်းဒါမှမဟုတ်မြမဆန်အောင်ပြန်ဆိုခြင်းဖြစ်နီလန်းဖြစ်ပါတယ်တတိယချက်ကတော့မွမ်းမံဖွဲ့နယ်ပြန်ဆိုခြင်းစီလျောင်ဘာသာပြန်ဆိုခြင်းမိငန်းပြုဘာသာပြန်ဆိုခြင်းစသည့်နီလန်းများဖြစ်ပါတယ်ဤအကြောင်းအရာများကိုဘာသာပြန်ညီညွန့်စာအပိုင်းနှစ်အနေပြီးတော့မှကောက်နှုတ်ဖော်ပြထားခြင်းဖြစ်ပါတယ်။နောက်တစ်ပတ်မှာဤဘာသာပြန်ဤ၃နည်းကိုအကျယ်တဝင့်ထပ်ပြီးတော့မှဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။